Hello everybody. Okay, today's speaking pattern is do you mind and would you mind plus verb ing. Okay, with explanation and example. Okay, let's get started. Do you mind and would you mind? အဲ့တော့ mind ဆိုတာစကားလုံးအဓိကပါတာကိုတွေ့လိမ့်မယ် mind ဆိုတာစိတ်အဲ့တော့စိတ်မဆိုးရင်စိတ်မရှိရင်ဆိုတဲ့အဓိပ္ပာယ်ယူပါတယ်အဲ့တော့မြန်မာလိုပြောမယ်ဆိုရင်စိတ်မဆိုးရင်စိတ်မရှိဘူးဆိုရင်တခုခုပေါ့နော်ဒါလေးလုပ်ပေးပါလားဆိုပြီးတခြားသူတွေကကိုကအကူအညီတောင်းတာသို့မဟုတ်ခိုင်းတာပါအဲ့တော့ do you mind ပဲဖြစ်ဖြစ် would you mind ပဲဖြစ်ဖြစ်နောက်မှာ verb ing လိုက်ကြတူပါတယ် okay နှစ်ခုကဘာကွာလဲဆိုရင် do you mind ကဘာလဲဆိုရင် informal လို့ခေါ်ပါတယ်ရင်းရင်းနှီးနှီးအခြေအနေတွေမှာသုံးတယ်เนาะတခါလဲတန့်ပြီးသုံးတယ်ပေါ့ would you mind တာအဲ့လိုမဟုတ်သူကယဉ်ကျေးစေခြင်းတဲ့အခါမှာသုံးတယ်အဲ့တော့ would ဆိုရင်ယဉ်ကျေးအောင်သုံးတယ်လို့မှတ်ထားလိုက်ပါအဓိပ္ပာယ်ကအတူတူပါပဲเนาะအခြေအနေပဲကွာတာ okay ဒါလေးကိုကြည့်အောင် do you mind closing the window နဲ would you mind closing the window မြန်မာလိုကအတူတူပဲစိတ်မဆိုးရင်စိတ်မရှိရင်ပြတင်းပေါက်လေးပိတ်ပေးပါလားဆိုပြီးကိုကသူများကိုခိုင်းတယ်ပေါ့နော် close မဟုတ်ဘူးနော် closing ပြီးတော့ဒီကောင်းတစ်ခုစလုံးက question ဖြစ်တဲ့ကြားပေါ့နောက်မှာသူ့ရဲ့နောက်ဆုံးအတန်လေးကအများအား rising intonation လို့ခေါ်တဲ့အမြင့်သူအတန်လေးကိုမြင့်ပေးရမယ်ပေါ့နော် do you mind closing the window would you mind closing the window ဆိုပြီးနော်အဲ့လိုမျိုးလေးနည်းနည်းတော့မြင့်ပေးပေါ့နော်မိကုန်းလိုမျိုးလေး okay do you mind ပဲဖြစ်ဖြစ် would you mind ပဲဖြစ်ဖြစ်အတူတူပါပဲเนาะအရင်မကွာဘူးယဉ်ကျေးခြင်း would ကိုတော့ okay ထိထိရအောင်တငယ်ချင်းတွေကြားရင်းနေနေတုံးခြင်း do you mind ကိုတော့ do you mind drive ဆိုတော့ကဲဘာပြောချင်လဲကိုကသူများကိုခိုင်းမယ်ဆိုတာသတိရပါသို့မဟုတ်သူများကိုအကူအညီတောင်းဖို့ဆိုတာကိုเนาะအဲ့ဒါကိုသတိရပေးပါအဲ့တော့မြန်မာလိုကဒီလိုပြောကြည့်မယ်စိတ်မရှိရင်စိတ်မဆိုးရင်သို့မဟုတ်ပြဿနာမရှိရင်ကားမောင်းပေးပါလားဆိုတော့ okay သူ့ရဲ့ pattern ရ do you mind drive me out driving for me ကမထည့်လိုက်ရပါဘူးเนาะ do you mind driving စိတ်မရှိရင်ငါ့ကိုကားမောင်းပေးပါလားရော့ဆို here is the key ဆိုပြီးတော့ပေးလိုက်တယ် okay because I'm pretty tired ဆိုတာက because I'm very tired နဲ့တူတာပေါ့ငါပင်ပန်းနေလို့ okay ဒါလေးတက်ထည့်ပေးတာပေါ့เนาะokay would you mind call back later နောက်မှပြန်ခေါ်တာပေါ့ဖုန်းခေါ်တာကိုပြောတာအဲ့တော့မြန်မာလူကစိတ်မရှိရင်နောက်မှဖုန်းပြန်ခေါ်ပေးပါလားဆိုတော့ဘယ်လိုရေးမလဲ okay ရေးကြည့်ပေါ့နော် would you mind calling back later would you mind calling back later စိတ်မရှိရင်နောက်မှဖုန်းပြန်ခေါ်ပေးပါလားဆိုပြီး ing form လေးနဲ့ပြောရပါမယ်Do you mind? စိတ်မရှိရင် wait for me ငါ့ကိုစောင့်ပါလားလို့ပြောချင်တာပေါ့နော် wait နောက်မှာ for လေးလိုက်ပြီးရနော် wait for me အဲ့တော့စိတ်မရှိရင်သူ့မို့ပြဿနာမရှိရင်ငါ့ကိုစောင့်နေပေးပါလားဆိုတော့ yes do you mind waiting for me do you mind waiting for me စိတ်မရှိရင်ငါ့ကိုစောင့်နေပေးပါလား would you mindစိတ်မရှိရင် share a room ဆိုတာအခန်းတစ်ခန်းကိုမျှပြီးတော့သုံးတာပေါ့နော်ဒါကြောင့်မလို့စိတ်မရှိရင်အခန်းမျှသုံးပေးပါလားဒါမှမဟုတ်စိတ်မရှိရင်အခန်းမျှသုံးကြမယ်လေဆိုတော့ would you mind sharing a room would you mind sharing a room do you mind sit on the floor do you mind စိတ်မရှိရင် sit on the floor ကျမ်းပြင်မှာထိုင်ကိုထိုင်မှာမဟုတ်ဘူးเนาะထိုင်ပေးပါလားလို့ပြောချင်တယ်ထိုင်ပါလားเนาะစိတ်မရှိရင်ချမ်းပြေပေါ်မှာထိုင်ပေးပါလားဘာလဲဆိုလို့ရှိရင်ခုံမအားလို့ဖြစ်ဖြစ်ပေါ့เนาะခုံကအစ်စ်မဟုတ်လို့ဖြစ်ဖြစ်အဲ့တော့ yes do you mind sitting on the floor do you mind sitting on the floor ချမ်းပြေပေါ်မှာထိုင်ပေးပါလားစိတ်မရှိရင် do you mind စိတ်မရှိရင် speak more slowly ဒီချက်ပို့ပြီးတော့နှီးပြောပေးပါလားပေါ့နော်စိတ်မရှိရင်စကားကိုပိုနှီးပြီးတော့ပြောပေးပါလားသူကမြန်လုံးဝကြည့်တယ် you're too fast you speak too fast မြန်လုံးလို့
Yes, do you mind speaking more slowly? And now my question mark by no nene ko ba lo. Do you mind speaking more slowly? စိတ်မရှိရင်စကားကိုပိုနှေးပြီးတော့ပြောပြပါလား Do you mind စိတ်မရှိရင်တမဟုတ်ပြဿနာမရှိရင် look after the kids look after ကြည့်ရှုစောင့်ရှောက်မယ် the kids ကလေးတွေကိုဒါကြောင့်မို့စိတ်မရှိဘူးဆိုရင်ကလေးတွေကိုကြည်ထားပေးပါလား Okay because okay I want to go outside တခုခုပေါ့အပြင်ထွက်ချင်လို့အဲ့တော့ do you mind looking after the kids do you mind looking after the kids ကျေးဇူးပြုပြီးတော့စသဖြင့်ပေါ့နော်ကျေးဇူးပြုတော့ဒီမှာထည့်မသုံးလိုက်ရတယ်စိတ်မရှိရင်ကလေးတွေကိုကြည်ထားပေးပါလား Do you mind စိတ်မရှိရင် Okay explain that again explain that again ထပ်ရှင်းပြခိုင်းတာပေါ့နော်စိတ်မရှိရင်အဲ့ဒါကိုထပ်ရှင်းပြပေးပါလားဘာဖြစ်လို့လဲဆို because I didn't catch that နော် I'm not following ပြောလို့ရတယ်လုံးဝလိုက်မမီလို့ပေါ့အဲ့တော့ do you mind explaining that again Do you mind explaining that again ကျေးဇူးပြုပြီးတော့တမဟုတ်စိတ်မရှိရင်အဲ့ဒါကိုထပ်ရှင်းပြပေးပါလား because I am not following ငါလိုက်လို့ကိုမရဘူး Do you mind စိတ်မရှိရင် shut up for a minute shut up for a minute ဆိုတာ10မိနစ်လောက်ပဲဖြစ်ဖြစ်တမဟုတ်ခဏလောက်ပဲဖြစ်ဖြစ်ပါးစပ်ပိတ်ခိုင်းတာအဲ့တော့စိတ်မရှိရင်ခဏလောက်ပါးစပ်ပိတ်ထားပေးပါလား Do you mind shutting up for a minute Do you mind shutting up for a minute? Shut up လို့တန်းပြောလိုက်ရင်ရိုင်းနေလေ Do you mind shutting up for a minute? စိတ်မရှိဘူးခဏလောက်တော့နည်းနည်းလေးအတန်တိတ်ပြပါလားခင်ဗျာ Do you mind စိတ်မရှိရင် not sing Okay ပုံမှန်ဆို sing အဲ့တော့ဒီနေ့မှာ negative ထည့်ခြင်းဒီလိုမျိုး verb ရှိမှထည့်လိုက်ရုံပဲစိတ်မရှိရင်တခြင်းမဆိုပဲနေပေးပါလားအဲ့တော့ဟုတ်နော် Do you mind not singing ဒါလေးပဲ no လေးထည့်အောင်ပဲ Do you mind not singing တခြင်းမဆိုပဲနေပေးပါလားစိတ်မဆိုးဘူးပေါ့နော်စိတ်မဆိုးဘူးဆိုရင်ပေါ့ Okay အဲ့လိုပြောလို့ရတယ် because the baby is okay you see sleeping ကလေးလေးအိပ်နေလို့လေ Okay how to respond Okay အဲ့ဒါဆိုဘယ်လိုပြန်ပြီးတော့ဖြေကြမလဲဒီစာကြောင်းလေးအရင်ရေးအောင်စိတ်မရှိရင်ဒီနေရာမှာလာထိုင်ပေးပါလားဆိုပါတော့ Okay စိတ်မရှိရင်ဆိုတော့ရတယ် Would you mind သို့မဟုတ် Do you mind ရေးပါဒီနေရာမှာထိုင်နေဆိုတော့ sit here Okay pattern အရာဆို sitting here Do you mind sitting here ဆိုပြီးကိုယ်တရားကပြောပြီးဆိုပါတော့အဲ့တော့တခုသိရမှာ Do you mind ဆိုတာက Do you have any problem နဲ့အတူတူပဲ mind ကိုအဓိကစိတ်ထဲမှာတက်ပါဘာသာပြန်တဲ့အခါ mind ကအဓိကပါပဲเนาะအဲ့တော့ဒီနေရာမှာထိုင်ပေးပါလား Do you mind ဆိုတာပြဿနာရှိလားဒီနေရာမှာထိုင်မှုပြဿနာရှိလားလို့မေးတဲ့အခါမှာကိုယ်ဖြေတဲ့အဖြေက tricky လို့ခေါ်တာပေါ့နော်နည်းနည်းလေးလှည့်စားတတ်တယ်မှားတတ်တယ်ကိုကတကယ်လို့ထိုင်မယ်ဆိုရင် no လို့ဖြေရပြီးမထိုင်ဘူးဆို yes လို့ဖြေရတယ်ရှုံမသွားနဲ့နော်ဘာကြောင့်လဲဆိုရင် Do you mind ဆိုတာ Do you have any problem နဲ့အတူတူပဲအဲ့တော့ဒီလိုလေးဘာသာပြန်ကြည့်ဒီ sitting here ဒီနေရာမှာလာထိုင်ပေးပါလားပြဿနာရှိလားဆိုမေးတယ်Yes okay ပြဿနာရှိရဲဆိုတာမထိုင်ချင်တာလေ Okay yes ဆိုပြောလိုက်ရင်ပြီး तू ကစကိုဆက်မခိုင်းတော့ဘူးဒါမှမဟုတ်ထပ်ပြီးရင်ကျေးချင်းဒီလိုပြောပါနော် yes လို့မပြောပါ I'm sorry ဆိုပြီးကိုယ့်ရဲ့ reason ပေါ့အကြောင်းပတ်ချက်သူ့ကိုမကူညီနိုင်တဲ့အကြောင်းပတ်ချက်ကိုပြောလိုက် Okay I'm sorry I have to go now sorry ပါငါအခုသွားတော့မှာမဟုတ်လို့အကြောင်းမထိုင်တော့ပြောတာ Okay ဒါဆိုဘလို့အခြေအနေမျိုးမှာ no လဲပြန်ပြောမယ် Do you mind sitting here ဒီနေရာမှာလာထိုင်ပေးပါလားမင်းမှာပြဿနာမရှိရင်ဆိုတော့ပြဿနာမရှိဘူးဆိုတော့ no မရှိဘူး no not at all ရတယ်ပြဿနာမရှိဘူးဆိုပြီးသွားထိုင်ပေးမယ်ဒါမှမဟုတ် no problem ပြဿနာမရှိဘူး go ahead ဆက်လုပ်ပါနောက်ဆက်လုပ်ပါဆိုတာကိုသွားထိုင်ပေးမယ်ရတယ်သူ့ကိုသဘောတူတဲ့အခါမျိုးမသုံးနဲ့ဒါကြောင့်မလို့ဒီနေရာမှာမမှားပါနဲ့နော်ကိုယ်စိတ်ထဲကရောင်ပြီးတော့ကျွန်တော်မြန်မာမှာပါလဲမြန်မာအတွေးနဲ့ပေါ့နော်သူက Do you mind sitting here ဒီနေရာမှာလာထိုင်ပေးလို့ရပါလားဆိုရင်ကိုကထိုင်ပေးမယ်ဆို yes ဆိုပြီးသွားပြောပြီးမှဆိုလို့သူကအစတည်းကမိတာကဒီနေရာမှာလာထိုင်ဖို့အတွက်နော်ဘာပြဿနာမရှိဘူးမလားလို့မေးတာရှေ့က Do you mind ကိုသတိထားပါဒါကြောင့်မလို့ No not at all no problem အစတည်းပြောလို့ရပါတယ်နော် Okay guys I hope you enjoyed this video see you next time bye